စနေနံနှစ်ထပ်ပွေတဲ့ကိုတာတီဆိုတာလေတာတီဆိုတော့တထဒရဏစနေကိုပြသူကစနေနံနှစ်ထပ်ပွေတဲ့ကိုတာတီတဲ့မန္တလေးကနေပြီးတော့သားတွေမယားတွေနဲ့ဇဂိုင်းကိုဖျားဘူးသွားအဲ့ဒီတုန်းကဇဂိုင်းတရာကြီးမရှိသေးဘူးဇဂိုင်းတရာကြီးမရှိသေးတော့ဥတာတီဇဂိုင်းသွားပြီးတော့ဖျားဖူးရင်နဲ့ခြောင်တချောင်ရောက်တော့ဆရာတော်ကြီးထံဟာသူတော်ကောင်းนี่ပျော်မွေ့တင်းပျော်မွေ့เสียကောင်းသူတို့မတော့စာသံပေသံတရားသံလေးနဲ့ပျော်မွေ့ပြီးတော့နေကြငါတော့သားတွေမယားတွေနဲ့တော်ပြီဒီကိစ္စရတ်တာကောင်းသာသနာဘုံဝင်ထမ်းရဟန်းပြုပြီးတော့သူတော်ကောင်းတရားတွေကိုငါကြိုးစားအထုတ်မယ်ဆရာတော်ကြီးထံရောက်သွားရှင်မယားတပြီးတော့သင်္ကန်းဝတ်ပေးပါဗျာစင်စားအောင်လေဥတာတီရဲ့နောက်ကသားတွေမယားတွေနဲ့မစင်းစားဘူးဗျတပည့်တော်ကစနေနံနှစ်ထပ်ပွေခုဆိုခုမှဗျခုဆိုခုမှဆိုတော့သင်္ကန်းဝတ်ပေးလိုက်သင်္ကန်းဝတ်ပေးအလားလားဒါတတိယခတ်ကောင်းကောင်းဟိုတခါတလေခြိမိုးပေါ်ပရစ်တက်တာတော့ငါထခုံတာဒီလိုနဲ့တရားနာပရိသတ်ရေးစနေနံနှစ်ထပ်ပွေခုဆိုခုမှဗျာသင်္ကန်းဝတ်ပေးလိုက်သင်္ကန်းဝတ်ပေးလိုက်တော့တရားနာပရိသတ်ကြီးမိမများကပြန်တော့မယ်ပေါ့သားရီသမီးတွေနဲ့ဟဲ့ဟဲ့ပြန်ရအောင်မင်းတို့ဖေးကြီးတို့ဖေးသွားပြီးတော့ကြော့ကြဆိုပြီးတော့တရားနာပရိသတ်ကြော့ခိုင်းတော့မရလို့သူကလည်းသွားကြတော့ဥတာတိအလေဥစင်ကြီးဖျက်ကျမတို့တတိတော်တို့ပြန်တော့မယ်စကားပြောဒီလိုပဲလေမဖြောက်တတ်ဘူးမင်းတို့မင်းကြီးလက်ထက်ကကြီးမှာပေါ့ဘုန်းကြီးလူတော်တင်တဲ့အပြူတော်တွေနဲ့ရဘုန်းကြီးလူတော်ကဘုန်းကြီးသုံးအပြူတော်ကထီသုံးနန်းသုံးခမည်းတော်လို့ဆိုမောင်းတော်ဖျားဘယ်သုံးလိမ့်ထမင်းစားကြစို့ပေါ့ထမင်းစားကဏ္ဍဟိုကတော့မဟုတ်ဘူးထီသုံးနန်းသုံးနဲ့မောင်းတော်ဖျားပွဲတော့တည်ကြစို့ဘုန်းကြီးလူတော်ကဖုံးပေးနေလေဗျာသူဟာနဲ့သူတော့တည့်လို့ပေါ့ခမည်းတော်လို့ဆိုရိုးရိုးအိတ်ကြစို့ပေါ့ဗျာဟိုကမဟုတ်ဘူးမောင်းတော်ဖျားစက်တော့ခေါ်ကြစို့ဘုန်းကြီးလူတော်ကကြိတ်နေဗျာဇာတိမဖြောက်တာလေဘုန်းကြီးလူတွေများနွားမောင်းတာကစားဤနွားထိုနွားမြောင်လိုက်တာမဟုတ်ဘူးဆိုတော့ဇာတိကဖြောက်ခဲတယ်အခုပြောနေကြစကားတွေမပြောင်းဘူးအဲရောင်လို့ပါဗျာတတိတော်မတို့ပြန်တော့မယ်ဗျာပြန်တော့မယ်ဖရာဆိုပြီးတော့သားတွေသမီးတွေမြစ်စိတ်ထီအောင်သူလိုက်ဖို့မြစ်စိတ်ထီအောင်လိုက်ပို့ပြီးတော့တရားနာပြိဿကြီးဘုရားငှက်ပေါ်တက်ဥတတရားကြောက်တုံးကြီးပေါ်ထိုင်သင်္ကန်းကြီးကောင်းမှုချုံစိတ်ကအတော်များနာဝှရှင်နေဆိုရင်ခုဒီထဲသားတွေမယားတွေကငှက်ပေါ်တက်ပြီးတော့ကလေးလေးတွေကလက်ကလေးပြမယားကလက်ကလေးပြငှက်ကြီးကခတ်သွားလိုက်တာဂျူးကြီးဂျူးိနဲ့ဥတာတိပိုက်ထဲရဂလိနဲ့တခါလဲဝင်နေလိုက်နဲ့သူလုံးလာတော်ပြီထွက်တာကောင်းခုနှစ်ငါဝဲတခုထွက်တော့ပါသူကြောင်းမော်တက်ကြီးခွန်ကြီးဖျာဟဦးစင်းကြီးဘာဖြစ်လာဒီတော့ထွက်တော့မယ်ဖျာအာဒီကိုယ်တော်ကြီးခွာကြနေဒါကြောင့်စောစောတည်းကစဉ်းစားအောင်ဆိုတော့စနေနံနှစ်ထပ်ပွေလေးပါလေးနဲ့ခုဝိခုထွက်လို့တော်ကြသာသနာတော်ကြီးကိုတော်ကြီးလို့ဆိုရင်ဝမ်းပေါင်းပေါင်းရောက်လိုက်ကုန်မှာပေါ့ဟုတ်ဗျာတပည့်တော်စနေနံနှစ်ထပ်ပွေခုဆိုခုမှာဗျာမရှိဘူးအဝတ်စားတွေကကိုတော်ကသာမယားတွေကယူသွားပြီဖြစ်တယ်လို့ပဲထွက်မယ်ဗျာအကြောင်းရှိတဲ့ပိတ်ဖြူလိတ်ထုတ်ပေး
အဲ့ဒီပိတ်ဖြူလေးကြီးတခါတည်းဖြတ်တောက်ပြီးတော့အဲ့ဒါကြီးဝှက်ပြီးတော့ကဒုံးနဲ့ပေါ့လေမဖြစ်ဘူးဆိုပြီးတရားနာပိဋကသူကထောက်လျှောက်ငှက်တစ်စင်းနဲ့လိုက်ငှက်တစ်စင်းနဲ့လိုက်တော့တရားနာပိဋကဟိုငှက်နဲ့သူ့ငှက်နဲ့တခြားစီဖြစ်သွားတခြားစီဖြစ်တော့ငါကလောက်ကြပြီထင်ပါရဲ့လေးဆိုပြီးတော့ကားနဲ့သွားလိုက်တာသူကအိမ်အရင်ရောက်ဟာအိမ်လည်းဘူးမောင်းရှိသေးဘူးရောက်သေးဘူးတော့ခတ်ထားမဖြစ်ဘူးမပြေဘူးဆိုပြီးတကားရိုက်ချိုးရိုက်ချိုးပြီးအိမ်ထဲဝင်နေအိမ်ထဲဝင်နေတော့ဒီကသားတွေမယားတွေကဥတတေစကိုင်းသင်္ကန်းဝင်နေရစ်ပြီဗောသူတို့အထင်ကအိမ်ရောက်တော့တရားနာပရိသတ်ကြီးသားမယားတွေကလည်းမြင်းလဲပေါ်ကဆင်းအလာသူကပိတ်ဖြူနဲ့ကရုံးနဲ့ထွက်ပြလိုက်အထင်လွဲပြီမလေးဟုတ်တော့အိမ်လည်းတော့ခတ်ထားခဲ့တာပါကရမူသားပါတော့အိမ်နဲ့တခုနဲ့ဟာမဟုတ်ဘူးလေငါလေးတာတယ်မဲတခုလူပါပါလို့ဟဲ့ငါတာတယ်ဟဲ့မလိတော်ကျွတ်တော့ကြာသင်္ကန်းဝင်နေတကြီးစားတခုကငါပစ္စည်းလည်းယူနေငါသူ့ကိုငါလုံပြောနေတယ်ရိုက်ကြပါတခုမရဘူးကြီးသားဟဲ့ငါဟာတာတယ်ဟာဘယ်လိုပြောလို့မှမရဘူးသူဂရင်အောင်ဝင်ပုံဝိုင်းရိုက်တာတခါတည်းခေါင်းကွန်းစားသူတွေများထွက်လို့နောက်ကြတော့တခိုးဆွဲထုတ်ကြဆွဲထုတ်တော့မိမလှုပ်တဲ့လူကတေချာကြည့်ဟုတ်တော့မလေးဥတာတီတာသင်္ကန်းဝိတီတပင်းစီရောက်မရမင်းငါပြောတာနဲ့ငါတာတီပါလို့ဆိုရင်အတော့သင်္ကန်းဝိတီဘယ်နှစ်ယောက်ဒီရောက်တာတော့ငါစနေနေ့နဲ့ထပ်ပွေမင်းတည်သားနဲ့ငါထွက်ချင်လဲခုဝှစ်ချင်လဲခုဥစ္စာကြီးဒုက္ခပါပဲတော်ဆိုပြီးမိမလည်းငုံငုံကြီးကြီးနဲ့သွေးတွေတန်နေတုတ်ပြီးဆေးရုံပို့လိုက်ရတဲ့ပြိဿရဲ့